အားလုံးပဲမင်္ဂလာပါခင်ဗျာ New Ghost Story NGS Shocking YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အစီအစဉ်လေးမစတင်ခင်မှာကျွန်တော်တို့ channel လေးကို like and subscribe လုပ်ပြီးတောင်းဆိုချင်ပါတယ်ဘီနာခေါင်းလောင်းပုံလေးကိုလည်းနှိပ်ပြီးသွားဖို့တခါလေးတောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ဆက်မယ့်ခေါင်းစဉ်လေးကတော့အကြောင်းအရာလေးကတော့တရုတ်ဖြူလေးရင်ပြစ်ချခဲ့စဉ်ကဆိုတဲ့စာရေးဆရာဦးလှဝဲလေးသူရဲ့တူရေးသားထားတဲ့စာလေးပဲဖြစ်ပါတယ်စာရေးသူရဲ့အမှန်မှာတော့အခုလိုရေးသားထားပါတယ်ခင်ဗျအခုဖော်ပြမယ့်အဖြစ်အပျက်က15ရက်2လ1961နေ၌မဲခေါင်စစ်စင်ရေးအတွင်းမြမမြေပေါ်သို့ကျူးကျော်ဝင်ရောက်လာခဲ့တဲ့တရုတ်ဖြူလီပြန်အားပြစ်ချခဲ့စေကအဖြစ်ဖြစ်ပါသည်တဲ့ထိုအချိန်ကမြမသတင်းစာများတွင်သာမကကမ္ဘာသတင်းစာများတွင်လည်းအကျယ်တဝင့်ဖော်ပြခဲ့ပြီးဘိုးပေါင်သိန်း4231ဘိုးချစ်ခိုင်4216ဒူဘိုပီတာ4129တို့ဖြင့်စီဖျူရီတိုက်လေရင်3စီးပါဝင်ခဲ့သောလေကြောင်းတိုက်ပွဲဖြစ်ပါတယ်။ယနေ့နှစ်ပေါင်း340ကျော်ရှိပြီလည်းဖြစ်ပါတယ်။ထိုလေသူရဲ့တအုပ်မှာဘိုးချစ်ခိုင်တဦးပဲအသက်ရှင်ကြံပြီးကြံ2ဦးမှာတည်ဆုံသွားကြပြီဖြစ်ပါတယ်။မြန်မာတပ်မတော်တပ်ပိုင်းတွင်ယနေ့အထိတစ်ချိန်သာဖြစ်ဖူးသေးသောမြန်မာလူမျိုးတို့၏ဇာတိသွေးဇာတိမှန်တက်ကြွစေခဲ့တဲ့လေကြောင်းတိုက်ပွဲဖြစ်ပါတယ်။တပ်ပိုင်းဝင်တိုက်ပွဲဖြစ်ပြီးစာရေးသူကျွန်တော်ဟာဝိထုအဖြစ်ဖတ်ချင်စပွဲပြန်ရေးထားသည်မှလွဲ၍အကြောင်းအရာအားလုံးကိုအဖြစ်မှန်တိုင်းဖော်ပြထားပါတယ်။လေကြောင်းပညာပေးဝိထုတစ်ပုဒ်ဖြစ်ရန်လဲစူးစမ်းထားပါတယ်လို့စာရေးသူလေသူရဲ့တူဦးလှဝင်းကအခုလိုပဲရေးသားဖော်ပြထားတဲ့အမှားစာကိုကျွန်တော်ဥစွာဖတ်ပြလိုက်ပါတယ်ခင်ဗျ။ကဲကျွန်တော်တို့စအောင်1962ခုဖေဖော်ဝါရီလ15ရက်နေ့မကြာမီတပေါင်းလဆန်းတော်ပြီးမိခင်လေတပ်စခန်းရှိရာမော်ဘီမြို့၌စောင်းရင်အငွေတက်များကြံတော့မည်မဟုတ်တော့လဲရှမ်းကုန်းမြေမြင့်၌စောင်းငွေမကုန်သေးပါသို့သောဒဲအိုးတစ်ခုတစ်ဖွဲတောင်များပတ်လည်ဝိုင်းနေသည့်ကျိုင်းတုံမြို့ကလေး၌မူရာသီဥတုဒီကျေစပွဲနှွေးထွေးနေသည်ဟဲ့ကောင်ပီတာမင်းလည်းရွှေ့လေကွာဘိုးချစ်ခိုင်ကဒူးဘိုပီတာကိုလှမ်းပြောလိုက်သူတို့နှစ်ယောက်သည်တဲကြီးမဲကြီးစစ်တူရင်ကစားနေကြသည်နေ့လည်စာထမင်းစားပြီးချိန်ကစပြီးယခုအထိပွဲမသိမ်းနိုင်ကြသေးပါအချိန်ပါနေ့လည်2နာရီခန့်ရှိလာလေပြီကျိုင်းတို့လင်ဝင်ဒီခြေလင်တိုင်ရင်အရာရှိရိတ်တာအတွက်ပါယခုစစ်တူရင်ပွဲလုပ်နေကြတာဖြစ်ပါတယ်ဤရရှိရိတ်တာမှာကျိုင်းုံလေတပ်တပ်ဆွဲသို့ရောက်လာကြသည့်လေသူရဲများထိုစဉ်ကအမြဲတဲခိုဝါသောတဲခိုဆောင်ဖြစ်၏မလန်မကန်ပလက်ကလထိုင်တလုံးတွင်မူလေသူရဲတဦးသည်သူ့မျက်နှာပေါ်စောင်းတအုပ်တင်ပြီးအိမ်မောကျနေသည်ထိုသည်၎င်းသည်ဘိုလ်ကြီးခေမောင်မြင့်ဖြစ်၏အမှတ်2အုပ်မှလေသူရဲဖြစ်သည်ဒါကိုတာလေရင်မှုလည်းဖြစ်ပါတယ်သူတို့အားလုံးသည်အရေးပေါ်လျင်အစစ်အသင့်ဖြစ်ရန်လေရင်ပေါင်းဝတ်စုံပြာကြီးများကိုအသင့်ဝတ်ထားကြလေသည်အချိန်မှာမဲကောင်စစ်စီရေးစပြီးတလကျော်များရှိသေးသောအချိန်ဖြစ်တရုတ်ပြည်တပ်ဖွဲ့များမှမြန်မာတို့ထိုးစစ်စဆင်ချိန်မှစပြီးတဆုပ်သေးစုတ်ခွာနေရသည်ရှမ်းပြည်နယ်အတွင်းပိုင်းတွင်လုံးဝတပ်မဆွဲနိုင်ကြတော့တစုတစည်းတည်းလည်းမရှိတော့ဘဲပြန်ကျဲနေတဲ့အချိန်ဖြစ်ပါသည်ပြောပလောက်သောအခိုင်အမာဒေတာဟု၍နေဆက်တစ်လျှောက်တွင်သာရှိတော်သည်ဒူဘိုပီတာတို့၏အမှတ်1တက်လျင်အုပ်မှာ4ရက်တလ61နေပါစ၍တိုက်ပွဲများဆင်နွှဲခဲ့ကြသည်စစ်စီရင်စတင်ချိန်၌အမှတ်1အုပ်၏တပ်ဆွဲထားသောဒေတာမှာနမ်ဆမ်လီရင်ကွင်းဖြစ်အများဆုံးဆင်နွှဲခဲ့သောတိုက်ပွဲများမှာမြေပြင်မှရန်သူအခိုင်အမာတပ်များကိုဝေဟင်မှတိုက်ခိုက်ပေးရခြင်းပါဖြစ်ပါသည်
ယခုရန်သူများနေဆက်တို့ရက်ကုန်ကြလေပြီးကျိုင်းတုံမှာနမ်ဆန်တဲ့ရန်သူရှိသောနေဆက်နှင့်ပုံနီးတဲ့မြို့ဖြစ်၏ထို့ကြောင့်တိုက်ပွဲဝင်ရန်အချိန်ကုန်သက်သာသောကျိုင်းတုံမြို့ကို6ရက်2လ1961နေ့တွင်လေတပ်တပ်ဆွဲကြီးတစ်ခုလုံးပြောင်းရွှေ့လာခဲ့ကြ၏ယနေ့ကျိုင်းတုံမြို့သို့ရောက်နေသည့်မှာ9ရက်မြရှိနေပြီဒုဗိုလ်ပီတာကသူ့ပြင်းကွက်ကိုနောက်တစ်ကွက်ပြန်ဆုပ်လိုက်သည်ဘိုးချစ်ခေါ်ခိုင်ကသူ့ရထားနှင့်ဘရင်ကိုနေရာလဲယူလိုက်တယ်ချွီရိတ်သာရှိတိုင်းချစ်ကားတစ်စီးထိုးဆိုင်တိုင်ကြားလိုက်ရပါသည်ဒုဗိုလ်စိုင်မြင့်ဝင်လာသည်ဒုဗိုလ်စိုင်မြင့်မှာလည်းအမှတ်1အုပ်မှတိုက်တည်ရင်မောင်လေသူရဲ့တဦးပဲဖြစ်သို့သောယခုကျိုင်းတုံတပ်ဆွဲ၌အပေါ်စားခီးတဲ့တင်ဆက်ဆနာလေမြန်ဘောပိသူမရှိ၍ဆက်ဆနာမောင်းနေရ၏ဟဲ့ကောင်တွေလာမင်းတို့ကိုတပ်ဘူးခေါ်နေတယ်လေရင်3စီးပါတက်စီရထားသည်မလမကတွင်အမှတ်2အုပ်မှဒါကိုတာ2စီးနှင့်ဆက်ဆနာ1စီးရထားသည်ထိုစေကအမှတ်1တိုက်လေရင်အုပ်၏အုပ်မှုမှာဘုံမှုတင်မောင်အေးဖြစ်၏သူသည်အမှတ်1တိုက်လေရင်အုပ်၏တပ်မှုတာဝန်အုပ်မှုတာဝန်ကိုလည်း၎င်းအမှတ်901လေတပ်စခန်းမှု၏တပ်မှုတာဝန်ကို၎င်းပူးတွဲတာဝန်ယူနေ၏ဘုံမှုတင်မောင်အေးမှာစီဖရီလေရင်ပြန်တစည်းအနီးတွင်မတ်တက်ရက်နေသည်သူ့ဘေးတွင်ဘိုးမောင်သိန်းကလည်းရက်နေပါသည်ဘိုးမောင်သိန်းလက်ထဲတွင်လေချောင်းသုံးမြေပုံတစ်ချက်လည်းကိုက်ထား၏သူတို့နှစ်ယောက်မှာယင်းနေ့မနေ့9နာရီခန့်မှတာချီလိတ်တို့ဆက်ဆနာတစည်းဖြင့်ထွက်သွားကြ၏တာချီလိတ်လေရင်ကွင်းတွင်ခိတ္တဆင်း၍တာချီလိတ်မြို့ကိုတပ်ဆွဲထားသောခြေလင်တပ်ရင်းမှတပ်ရင်းမှုကိုခေါ်ပြီးတာချီလိတ်မြို့မှမလန့်မကန့်ရှိရန်သူပြည်ပြည်များကိုဝေဟင်မှကင်းထောက်ပြန်တန်းခဲ့ကြပြီဖြစ်၏ယခုဘာကြောင့်များအရေးပေါ်ကျိုင်းတုံပြန်လာခဲ့ကြသည်မသိဟဲ့ကောင်တွေလာမင်းတို့အခုတက်ရမယ်ဘယ်ကိုသွားချပါလဲပုတ်ဘူးအဆောက်အုံနေလားကရုတ်ကျွေးနေလားပီတာကရင်းနှီးစွာသူ့တိုက်ရင်မှုကိုအခုလိုပေးလိုက်ပါတယ်ဘာတစ်ခုမှမဟုတ်ဘူးမင်းတို့အခုသွားပြရမှာကရန်သူလေမြန်ကွာဗျာရန်သူလေမြန်ဟုတ်လားပီတာရောချစ်ခိုင်မှာချက်ချင်းမျက်နှာများဝေးလက်သွားသည်အလွန်အံ့ဩသွားကြပုံရ၏ဆရာဘယ်မှာရပ်ထားတာလဲရပ်ထားတာမဟုတ်ဘူးမင်းတို့လေထဲမှာလိုက်ချရမှာကဲကွာရှေးပလင်းထဲကြအိုးငါအသေးစိတ်ရှင်းပြမယ်စီဖရီလေမန်စီအတောင်ပံအောက်တွင်စုထိုင်လိုက်ကြ၏ဘုံမှုတေပေါင်အေးကဘုံပေါင်သိမ့်လက်ထဲမှမြေပြိုကိုလှမ်းယူပြီးမြေကြီးပေါ်မှာခင်းလိုက်ပါတယ်ငါတို့စောစောကဝမ်ပန်ဆန်းပေါ်မှာရောက်တယ်ဝမ်ပန်ဆန်းဆိုတာမင်းတို့သိတယ်မလားသိပါတယ်ဆရာဝမ်ပန်ဆန်းဆိုသည်မှာတာချီလိတ်မြို့၏အနောက်တောင်ဘက်မလန့်မကန့်တွင်ရှိသည်တရုတ်ဖြူတို့အခြေခံတပ်ဆွဲထားသောစခန်းတစ်ခုဖြစ်ထိုင်းမြန်မာနယ်စပ်နဲ့လည်းမဝေးပါလေယာဉ်မြန်နဲ့2မိနစ်ခန့်မောင်းရင်ရောက်နိုင်ပြီခရီးတွေတရှိသည်အဲဒီစခန်းပေါ်ရောက်တော့ဒိုးနဲ့အတူပါလာတဲ့တာချီလိတ်ကတိုင်ရင်မှုကိုရန်သူစခန်းနေထားမှန်းမိအောင်လို့အနှင်းပြပြီးဝဲပတ်ပြတယ်ရန်သူကဒိုးလေမြန်ကိုသူတို့လေမြန်တို့ထေတည်ကြတယ်ငါတို့ကိုဒီဇက်ခင်းပြတယ်ကွာဒီဇက်ဆိုဒီပါအင်္ဂလိပ်ဘာသာဖြင့် dropping zone ရိတ်ခချခွင်းကိုအတူကောက်ခေါ်ဝေါ်ခြင်းဖြစ်ပါတယ်လေကြောင်းရိတ်ခချခြင်း၌ဝေဟင်မှလေသူရဲများမြင်သာအောင်မြေပြင်မှခင်းပြသောအချက်လက်မှတ်သားကိုဒီဇက်လို့ခေါ်ပါတယ် dropping zone ဒါနဲ့ဘုံဘူးတို့ဘာလုပ်ခဲ့ကြသလဲဘာလို့ရပါလဲချက်ချင်းပြန်နေခဲ့ကြတာပေါ့ကွာကြည့်ရတာရတုဘက်မှာသူတို့လေမြန်စီလာပြီးရိတ်ခချပေးဖို့အချင်းအချက်လုပ်ထားတာရှိတော့ရှိပဲတင်တယ်မှန်သည်ရတုလေများမြမပိုင်နေနမိတ်အတွင်းသို့ကျူးကျော်ပြတ်တန်းနေသည်ပါခြေလျင်တက်များကအလှမ်းပြီးသတိပို့သည်ဖြင့်မကြာခဏကြားနေရသည်တလောကမှာဘုံမောင်သိန်းနှင့်ဘိုးချစ်ခိုင်တို့ကျိုင်းတုံဆက်စတာလေးတစ်စီးဖြင့်နန်းဆမ်တက်ဆွဲမှခေတ္တရောက်လာစဉ်မဲကောက်စစ်စီရေးဘုံဘူးကြီးထိုးစိန်နဲ့တွေ့စဉ်ကငါတို့ပိုင်တဲ့ထဲကိုတရုတ်ဖြူလေးမြန်တွေ
Macha winnie jare luka jare. Mino toy line lama tree. The zizi lauto. Pichale sagualo. Pioda piadria mi vare. Tejare qua. Nasite maro didi bubu choke. Yanuli in the zizi of Wenapi. One pan sambo yeka chama tejare. Mino to limian tozine. Tetwaja. One pan sanama webby sounding. Yadulimian piawen the kelo. Taco talo. Say you post or limian so in. Nasi wine choppy panagewa. Gogo yabudane boje limianu. Tali manu pity or pabo juzane. Pieta pichage jagua. Matrebu Yadulimian Malabu so in Gosia. Malabu but to so in let Piagaja Bogua. Menunga Baluche de row. Baba Baluche Wausia, Chadoga, Yadulimian Malayan, Oga Yaduskago, when Pia Pigia Malaluba. Ah, Mapide. Tidi Mino Tawanga, Yadulimian was Sawi Pichabu Tawe. Maybe Scane type of Tawe Mo Debu. Pomontega, cause of Tawe you. Chedine Pitaga. Nene topi like that. Ke tapo pina can come be Ramyon Bani de Daduli Bene. May no sesame me two chabazi qua. Pomondega. Sifri Tili ma UB Lekon tip or do Telai. Dubo pita de Pochekanga. UB Le Chow Chow ne. UB Le Chow Nashiado Shadwajari. Cochekai Pale Cabian Didi Namatolobia Chedon Namatni Lochede Papirule Chedonga Nabaka Lachelubia Rebecca Amela Niabi Say Nabe Milebi Mauniana Young Lubabia Lachela live in the boy Mandi a minor Tile Mia also play Piantanja Letu Yamai, why Yamu Labi, number say a chi a tedia you be Piatanjadi. Why is over Nama and Ezo Pity? Yaku Bobo Dema Turo Toyo Teddy and why is so. Dajao number T. Kauzo Limia Ochekama Tubo Pita Te why ye Toja Nama Nip Piabi. Namanema Jabo Ope Pianare goes only Yabep Niago Juadi. Namatoma goes only Bebe Niao Juai. Nyabena Nia we Piadadi ba Lidia a tret, Pobi Legudi, Poye Ayadi, Todo, te Tula di do Hoba. Limia Sedula Libi Sea Fury. Limia Sedua diba, Ya Apie Seduara Pibadi. Todo Senori Clogo Navy, Ya Apawedaba, Yama Tabero, Li Monte and Chaubianai, Todi, Provost Limyama, Seduda and Kedu, Dying them me, Pun, who ye that me. Yago ni Yago do, Yago Gozo Codide. Atabelo Charlie Jobia, Tabe Yego goes on, Yego Nipia do de Atanga, Tabe Video said to Semia Common Congo, Pumontinga, Santa Cecilia. Many to Bia Conza, a low below, the Kuche and Pumbe, Lochilai, Cho Yepum between. A tamon and go down to so set take a look, go a ning and mutilabi. Let's say Ape sang a common call, Seladi. Mini lay Piaudai appear between Chino Muse, Yagon Tally, O Pila. Take talk with you, Tabe Yagon lay O Taba, Pila and she, maybe ye, Cabacha de Pila, Udiago Toby Tademare, Tabe Layman Tozi the low, Pila and Tato, be late to Tajadi. Pila boy yachty de Pobon Tashes over near Chino Pila ma low champion the layman Tozilo the Piane, Osu like Tevi Mea. The Ziched and Telu Yabadi. Toja,
ဘူပေါင်းသိန်းနောက်တွင်နံပါတ်2ဖြစ်သောဘူပီတာနေရာယူလိုက်သူ့နောက်တွင်ဘူချစ်ခိုင်လင်းမြန်ရလိုက်သည်စက္ကန့်ပိုင်းအတွင်းဘူပေါင်းသိန်းလေမြန်လေထဲသို့ထိုးတက်လာခဲ့သည်သူ့နောက်မှဒူးဘိုပီတာနှင့်ဒူးဘိုချစ်ခိုင်တို့ကထက်ချက်မကွာလိုက်လာ၏မိနစ်ဝက်အတွင်းမှာပင်မြားဥပုံအုပ်စုဖွဲ့နေရာယူကြပြီးဖြစ်လေသည်တာချီလေးမြို့ပါချိုင်းတို့မြို့၏တောင်ဘက်တွင်ရှိသို့သောဘူပေါင်းသိန်းမှာရှေးဥစွာသူ့လေရင်ကိုတောင်ရက်တို့ဥပဒေသည်ပဲကျိုင်းတို့မြို့ပေါ်သို့ပေထောင်ခတ်မှဝဲ၍မောင်းလိုက်သေးသည်လေမြန်အုပ်စုဖွဲ့ပြန်တန်းရသည်ပါမြေပြင်မှကြည့်၍အလုံးကောင်းပါသည်အထူးသဖြင့်စီဖြူရီတိုက်လေရင်များမှာလေရင်ဥပကဒလက်များစုံသောနေရာအလုံးကြီးတွင်ရဲရဲတောက်အနီရောက်ကိုစိုးထားသဖြင့်မြေပြင်မှကြည့်ရသည်ပါအလွန်လှ၏ကျိုင်းတို့မြို့သားများမှာသူတို့ကောင်းပေါ်မှလေမြန်3စီးကိုပေါ်ကြည့်နေကြသည်အချို့ပါလက်လှမ်းပြနေကြသည်အချိန်မှညနေ3:15မိနစ်တိတိကျိုင်းတို့မြို့ပါဝင်းရင်ရာသီဥတုပါလည်းတာယာလှသည်တိမ်လုံးဝမရှိသို့သောတောင်ယာများရေသိမ်းပြီးစအချိန်တောင်ယာမှရာအကျွေးကြံများမိရှုပြီးစအချိန်ဖြစ်သည်လေထုဝေးကျင်မှာမီးကိုရိပ်ပြားဖြစ်ပြည့်နေ၏အင်္ဂလိပ်ဘာသာစကားဖြင့်ဤရာသီဥတုမျိုးကို hazy weather လို့ခေါ်၏လေယောင်တောက်နေတော့လေလေထဲ၌မြင်ခွင့်မကောင်းလာပါတောင်ရက်သို့ဥတီလိုက်လေပြီလွေပေတောင်ကြီးမှာဘိုးပေါင်းသိန်းတို့လေရင်အုပ်ရှိတွင်မဲမမတ်ကြီးရက်တည်နေလေသည်အမြင့်ပေ9000ရောက်လေပြီဘိုးပေါင်းသိန်းသည်သူ၏လေမြန်ဆက်အားကိုပြန်လျှော့ချလိုက်သည်လေမြန်၏ပကာနှုံးကိုလည်းပြင်လိုက်သည်တာချီလေးမြို့သို့ရောက်ရန်ထိုမြင့်မှပဲဆက်သွားရန်သူဆုံးဖြတ်လေရန်ရှိသည်တာချီလေးမြို့ပေါ်သို့ရောက်လေပြီဝမ်ပန်ဆန်းရွာရှိရာသို့ဥတီလိုက်သည်ပြတ်တိုင်းချိန်မှာဘာမှမပြောပါတော့ပါကျိုင်းတို့မှထွက်လာပြီးရသူစကားပေါ်ရောက်သည့်စကားမြစ်တာကြားသည်ပန်သည်စီဖရီပါရိုးရိုးဆက်တက်တိုက်လေများတွင်အလွန်မြန်သောလေမြန်ဖြစ်သည်တာမန်ခီးဝေးပြန်နှုံးပြီးရေမိုင်230တုံးရှိသည်အချိန်ပါညနေ3နာရီခွဲတိတိဘုံမောင်သိန်းပါသူ့လေအုပ်ကိုဝမ်ပန်ဆန်ရှိရာရသူစခန်းကို9မိုင်အဝေးခန့်မှပတ်ပြီးရွာ၏အနောက်ဘက်သို့မောင်းသွား၏သူ၏ရွယ်ချက်ပါရသူလေမြန်ဝယ်လာပါကရန်သူလေသူရဲ၏ပြင်ခွဲပါသူ့လေအုပ်ကိုဖုံးကွယ်ရန်ကြိုးစားခြင်းပင်ဖြစ်သည်လေကြောင်းတိုက်ပွဲများနဲ့ရန်သူလေရင်သူရဲများ၏ပြင်ခွဲပါတခုတည်းသောဖုံးကွယ်နိုင်တဲ့နီးမှာနေဝင်းကြီးကိုနောက်ခံထားပြီးနေရာယူပြန်တန်းခြင်းသာဖြစ်သည်အချိန်မှညနေ3နာရီခွဲဖြစ်၍နေဝင်းကြီးပါအနောက်ဘက်တွင်ရပ်တည်နေသည်ရန်သူလေမြန်မာဝမ်ပန်ဆန်းများသို့ရောက်လာလျင်တစ်ဖက်နိုင်ငံမှပြန်တန်းလာမည်ဖြစ်၍အရှိဘက်မှဝင်လာမည်ရွာအနောက်ဘက်၌မိမိလေများဝဲနေလျင်ရန်သူအနေဖြင့်အနောက်ဘက်မိုးကောင်းကွင်တွင်ပေါ်နေသောတောက်ပသည့်နေဝင်းကြီးကြောင့်မျက်စိစူးပြီးဘာမှမြင်ရမည်မဟုတ်မိမိကိုမမြင်လျင်ရန်သူကိုအငိုက်ဖမ်းနိုင်မည်မှာဧကံမုတ်ချပလွဲကြီးအငိုက်ဖမ်းနိုင်လျင်အောင်ပွဲရန်ပထမစစ်သေးကြပြီမဟုတ်လားရဲကောင်နှင့်ရဲကောင်သုံးခေါင်းဆောင်ခေါ်နေတဲ့ကြာလာအကြောင်းပြပါဒါပဲရဲကောင်နှင့်ကြားတယ်ဆက်ပြောပါရဲကောင်သုံးကြားတယ်ဆက်ပြောပါကျွန်တော်တို့ဒီမှာပဲဝဲနေကြပဲပြုခင်ဗျားတို့ချဲပြီးလိုက်ဗျာကပ်ပြတ်မနေကြတဲ့တော့သိပ်ပင်ပန်းမယ်မှန်သည်အုပ်စုဖက်ပြတ်သားရတွင်တစည်းတစည်းပူးကပ်ပြီးပုံပပြက်ပပပြက်ပြတ်သားသည်မှာလူသူရဲများအတွက်အလောအာရုံဆက်ရပြီးပင်ပန်းလွန်းလှပါသည်ချက်ခိုက်တဲ့ပီတာနှစ်ယောက်စလုံးသူတို့လေရင်အသီးသီးကိုချက်ချင်းဆက်အားလျှော့လိုက်ကြသည်တစည်းတစည်းတဖာလုံခန့်ချဲလိုက်ကြသည်တစည်းတစည်းလည်းရှေ့နောက်တက်ပြီးနေရာယူလိုက်ကြသည်နံပါတ်2ဖြစ်သောပီတာ၏လေရင်မှာအလဲတွေရှိပြီးချက်ခိုက်၏လေပြန်မှာနောက်ဆုံးတွင်ရှိသည်အချိန်15မိနစ်ခန့်ရှိသွားလိမ့်ပြီညနေ4နာရီထိုးတော့ပြီကိုသိန်းဘာလဲပီတာကလေလိုင်းမှာမောင်သိန်းကိုလက်ခေါ်လိုက်ခြင်းပင်ဖြစ်သည်15မိနစ်တောင်ရှိသွားပြီဗျာခင်ဗျားလေမြန်ကလာပါဦးမလားငါလည်းဘယ်ပြောတာမလဲကွာနေ့လေကဒီဆက်ခေးပြတာတော့အမှန်ပဲငါမျက်စိနဲ့အသေးချမြင်တာဗမှုတေတပေါင်ရေးထင်တယ်လို့ဒီကောင်နေဒီနေ့တော့လာပါပါအချိန်တန်မပြောနိုင်တာစောင့်ကြည့်ကြသေးတာပေါ့ကွာ4နာရီခွဲထိစောင့်ကြည့်ကြမယ်
ဒုဗိုလ်ပီတာနဲ့ဗိုလ်ချက်ခိုင်ရင်ထဲမှာမူထိုတိကမျောလင်းချက်မထားကြတော့ဘူးလေမြေပြင်မှာရတုတပ်ဖွဲ့များအနေဖြင့်ဒီလေကမိမိတို့ဘက်မှကင်းတော့ဆက်စတာလေးပြန်လာဝဲသည်ကိုမြင်တွေ့ပြီးတဲ့မိမိတို့ဘက်မှတက်လေရင်များတစ်ချိန်လာနိုင်သေးသည်ဖို့တွေးပြီးသူတို့တက်ဆက်စခန်းများသို့ယနေ့လေးမြန်အမှန်လာကြရှိိုမလာရန်အကြောင်းကြားထားပြီးလောက်နေပြီသူတို့လာဆောက်နေသည်ပါလေအချိန်ပြာဖြုံးနေသည်ကိုထင်မိကြသည်အကျိုးများလာမည်ကိုမထင်ကြအချိန်မှညနေ4 နာရီ 5 မိနစ်ကိုသိန်းဟိုမှလာနေပြီပြုတ်ပီတာကရေဒီယိုလှိုင်းမှလှမ်းអော်လိုက်ဟုတ်တယ်ဟေ့စက်ကောင်းလေးလုံးတက်လေးမြန်ကြီးကွကိုပေါင်သိန်းကပြော်လိုက်သည်သူတို့အားလုံးဥမြူးသွားကြသည်မျောနေတော့တားကောင်ရောက်လာခဲ့လိမ့်ပြီမှန်သည်စက်ကောင်းလေးလုံးတက်လေးမြန်ကြီးမှာအရှိမအနောက်သို့ဥတည်ပြီးဝမ်ပန်ဆန်းရွာရှိရာသို့လာနေသည်အယောင်မှာအစိမ့်ပုတ်ရောက်ဖြစ်ဘာလီမြန်လဲဗျချစ်ခိုင်ကမောင်သိန်းကိုလှမ်းမေးလိုက်မသိဘူးပီတာမင်းရောသိလားမသိဘူးပီတာမှာလေသူရဲမဖြစ်ခင်ဘဝကလေတက်ရဲညွန့်ပညာသည်ဖြစ်အင်္ဂလန်နိုင်ငံသို့ပညာသွားတည်ဘူး၏နိုင်ငံခြားတွေ့ကြုံရှိသူဖြစ်သည်ထို့ကြောင့်မောင်သိန်းကသူ့ကိုအထေကြီးပြီးဖျက်ပေးလိုက်ချင်တာဖြစ်သည်တဖြည်းဖြည်းနီးလာကြပြီဘုံပေါင်သိန်းသည်ရတုလေရင်ကိုညာဘက်မှရှစ်ကတက်ခတ်ရန်အတွက်သူ့လေမြန်ကိုဘယ်ဘက်ကိုကွေ့သွားသည်ဒုဗိုလ်ပီတာတဲ့ချက်ကင်တို့ကလည်းကန်ကန်ရစီခန့်ချဲပြီးအနောက်မှရှေ့တော့တိုက်ပြီးလိုက်သွားကြသည်ဘုံပေါင်သိန်းရေသွင်း၌ထိုချိန်ကပြစ်ချမိလားအရှက်ဖမ်းမိလားဆိုတာကိုမဆုံးဖြတ်နိုင်သေးပါပြဿနာမှာယခုထိရန်သူလေမြန်ပါတေယူပိုးဆော်ရီလေမြန်လားဘုံကျဲလေမြန်လားဆိုတာကိုမခွဲခြားနိုင်သေးလို့ဖြစ်ပါတယ်ကိုသိန်းဘုံကျဲလေကြီးဗျကိုရဲ့အလေထိပ်ပါသိစားကြည့်စက်တနက်နှစ်လက်တတ်ထားတယ်ပီတာရဲ့တာဖြစ်သည်မှန်သည်နောက်ခါမှသူတို့အတိအကျသိခွင့်ရသည်ပါသူတို့ရှေ့ပါရတုလီအန်ကြီးပါ B24 Liberata Y2 အမျိုးအစားဘုံကျဲလီမြန်ကြီးဖြစ်ဟေးဒါဆိုရင်ပြစ်ချပဲရဲကောင်တစ်ရဲကောင်သုံးတိုက်ပွဲဝင်ရအသစ်ပြေရဲကောင်နဲ့အသင်းရဲကောင်သုံးအသင်းလေတပ်စခန်းတဒတ်ချိန်ခွက်ထိတ်ခလုတ်ကိုဖွင့်လိုက်ရှေ့ချိန်သည်၄တောက်မှန်လေးပေါ်တွင်စနစ်မကင်းပုံ၄တောက်တုံးနှင်းနှစ်ခုပေါ်လာသည်ထိုနှစ်ခုစလုံးပါစဝိုင်းပုံပတ်နေပြီးအလဲတွင်အဝါရောင်အဆက်လေးကိုလည်းထင်ရှားစွာမြင်နေရသည်ထိုချိန်သည်သွေးတိုက်ရတုလေးမြန်ကိုဝင်းအောင်ချိန်ပြီးမှန်အောင်ပြရပြီးတော့ပြီအမှန်တော့သူတို့၃ယောက်လုံးတွေလေထဲ၌လေရင်ပြန်ချင်းတက်ခိုက်နေသောလေကြောင်းတိုက်ပွဲအတွေ့အကြုံလုံးဝမရှိပါမိကေလေဒါစကားတွင်ရှိစေတဲ့ကတစ်စဲနဲ့တစ်စဲလိုက်ပြီးစမ်းသပ်မောင်းနှင်ခြင်းပြုကိုလည်းတစ်ချိန်မှမလုပ်ခဲ့ဘူးပါအလုံးတက်လျင်အုပ်ကိုရောက်တော့အုပ်ဘူးလို့သူကကြောက်တဲ့ဘိုးကြီးပေါ်တွင်လေမြန်ပုံများဆွဲပြီးအနည်းငယ်ဘူးတုတအဖြစ်ပြောပြဘူး၏စာတွေ့သာတင်ဘူးပါသည်ထိုစဉ်ကသူတို့အမတ်1တက်လျင်အုပ်၏တာဝယ်ပါမြေပြင်ပြစ်ပတ်များကိုတိုက်ခိုက်ရန်သာရှိသည်မဟုတ်ပါလားမြေပြင်ပြစ်ပတ်များကိုတိုက်ခိုက်မိနည်းကိုသာသူတို့သိပါသည်ကျွမ်းကျင်သည်ယောအခုတော့ခက်ပြီတကယ်တော့လေမြန်ချင်းချင်းတိုက်ခိုက်ရတွင်သုံးသည့်တနတ်ချိန်သည့်တဲ့မြေပြင်ပြစ်ပတ်များကိုပြတ်ခတ်ရတွင်သုံးသည့်တနတ်ချိန်သည့်တို့ပါကွဲပြားခြားနားမှုများရှိပါသည်မြေပြင်ပြစ်ပတ်များကိုပြတ်ခတ်ရတွင်ပုံသေးချိန်သည့် fixed gun sight ကိုသုံး၍လေမြန်ချင်းချင်းပြတ်ခတ်ရတွင်မူgyro ချိန်သည် gyro gun sight ကိုသုံးပါသည်ကျွန်တို့ကမ္ဘာမြေကြီးတွင်ဆွဲအား gravity ရှိဤဆွဲအားကြောင့်ကြည်သွားရလမ်းကြောင်းပြောင်းသွားနိုင်သည်ကိုဝေဟင်မှမြေပြင်သို့လေမြန်ကိုထိုးဆိုင်စေပြီးပြတ်ခတ်ရတွင်အထူးတလဲစဉ်းစားစရာဘလို့တော့လဲဝေဟင်မှလေချင်းချင်းပြတ်ခတ်ရသည်မူကမ္ဘာဆွဲအားကိုထည့်မစင်စားပဲတနတ်ချိန်သည်ကိုအထူးပြုပြင်ပေးမထားပဲပြည့်၍မရပါပြစ်မှတ်ထိမိမဟုတ်တော်ပါသည်ထိုနေ့ကတူတူပေါင်းသောစီဖရီတက်လေတွေဂျိုင်ရိုချိန်သည်ပါသည်ရန်သူလေမှာပေ9000မြင့်တွင်ရှိသည်ဘိုးပေါင်သိန်းတို့ရဲကောင်တက်လေအုပ်ကပေ9000တွင်ရှိသည်ဖြင့်အမြင့်ပေ2000ကျော်အပေါ်စီးကအသာရနေသည်ဘိုးပေါင်သိန်းသည်ရန်သူလေမြန်ကိုရန်သူ၏ဘဲဘက်စက်ကောင်းနှလုံးကိုချိန်ပြီး
ထိုးဆိုင်ဆဲသွားသည်စတတခလုတ်အဖုံးလေးကိုမဖွင့်လိုက်၏ထိုခလုတ်မှာစီဖြူရီတိုက်စစ်တိုက်လေရင်များတွင်လေရင်မောင်းတန်လေရင်ထိန်မောင်းတန်အပေါ်ထိပ်လေသူရဲ၏ညာဘက်လက်ပအနီးတွင်ရှိသည်ရတုလေမြန်နှင့်ပေ300သာကွာတော့သည်လေမြန်တစ်စီးလုံးတွင်မြည်သည့်အပတ်သားတစ်စိမ့်မှမတွေ့ရပေနေရမြသာကွာတော့သည်ဘိုးပေါင်းသိမ့်သည်သူ့စတတခလုတ်ကိုတွင့်လိုက်ကြီးစံများမှာရေပိုက်မှရေပန်းထွက်လာတဲ့ကဲ့သို့ရန်သူလေမြန်ရှိရာသို့အရှိန်ဟုန်ပြေးစွာပြေးသွားကြသည်နေရာအနှံ့တွင်မှန်သည်ပြစ်ခွင့်ရတဲ့အချိန်3စက္ကန့်4စက္ကန့်နဲ့မပိုပါရှေ့မှလေပြန်နဲ့တိုက်လူတိုက်ခဲအကွာဝေးသို့ရောက်သွားလိမ့်မည်သူ့လေပြန်ကိုအပေါ်ကိုပတ်တက်ပြီးဘယ်ဘက်ကွေ့ဆွဲတင်သွားရသည်စီဖရီတိုက်လေပြားတိုက်စတတမှာဟမ်ပါနိုအမျိုးအစားစတတဖြစ်သည်အတောင်ပံတစ်ဖက်တွင်နှစ်လက်စီတွဲထားသည်ထို့ကြောင့်စုစုပေါင်း4လက်ပါ၏ကြီးစံရွယ်စားမှာ20 mm ရှိသဖြင့်ဤတတက်ကိုစတတဟုမခေါ်ဆက်အမြောက်ကန်နွန်လို့ခေါ်၏ကြည်များအမြောက်ကြည်ကဲ့သို့ရိုးရိုးဖောက်ထွင်းကြည်များသာပကတစစ်ပောက်ကွဲကြည်များလည်းပါဝင်သည်ပြစ်ခတ်မှုအားလုံးကိုလျှက်စစ်အားဖြင့်ထိချုပ်မှုလုပ်၏ကြည်3000တွင်တောက်သို့မဟုတ်ကြည်9000တွင်တောက်ထရေဇာပါသဖြင့်ကြည်သွားရလမ်းကိုလေရင်မှုကလှမ်းမြင်ရ၏မောင်သိန်းလေပြန်ကျော်သွားသည်နှင့်ပီတာလေရင်ပြန်ရန်သူလေပြန်ရှိရာသို့ထိုးဆိုင်ဝင်လာသည်စတတလေးလက်ပြောင်းဝများမှာချက်ချင်းမိပွင့်လာ၏ပြစ်ခတ်မှုစတင်လေပြီဘိုပီတာပြစ်ခတ်မှုမှာလည်းစက္ကန့်ပိုင်းများသာကြာသည်9စက္ကန့်သည်ပိုပြီးမထင်ထိုအချိန်တွင်ထူးခြားသည့်မြင်ကွင်းမှာမောင်သိန်းလေရင်မြန်စတင်ဝင်ပြသည့်အချိန်တိုက်တပြိုင်တည်းလောက်တွင်ရန်သူလေရင်မှပထမအထုပ်တစ်ထုပ်ကျသွားသည်လေဒီးပွက်သွားသည်သူတို့မြေပြင်တပ်စခန်းချပေးရန်ယူခဲ့သောရိတ်ခါတို့လက်တထုတ်ပစ္စည်းများဖြစ်ဟန်ရှိဘိုးပေါင်သိန်းကလေပြန်ကျော်သွားသည့်အချိန်တွင်မူရန်သူ2ယောက်လေဒီးဖြစ်ရိတ်ခါချသောတကားပေါ်မှခုန်ထွက်သွားသည်ကိုမြင်ရသည်လေဒီးပွက်သွားသည်အစိမ်းရောင်လေဒီးပြဖြစ်ထိုအချိန်တွင်လေရင်ဘိုက်အောက်မြေပြင်နေထားပါတောကြီးဖြစ်သည်ဖြင့်သူတို့အသက်ရှင်စရာလမ်းတော့မရှိလာပါကိုချစ်ခိုင်လေးမြန်ထိုးဆိုင်ဝင်လာပြန်သည်ကိုချစ်ခိုင်ဟိုကောင်နေပြပြစ်တယ်တော့သတိထားပီတာကချစ်ခိုင်ကိုလှမ်းပြောလိုက်သည်မှန်သည်ချစ်ခိုင်လေးမြန်ရန်သူအနီးပေ300အနီးမှရောက်သည်နှင့်ရန်သူလေးမြန်မှစီးချိုပြစ်ကတ်သောကြည်ပြသူ့ထကိုပြေးလာသည်ကိုတွေ့ရသည်ချိန်သားမမှန်သူ့လေရင်အမိုးပေါ်မှအားလုံးကြော်ပြေးသွားနေကြောင်းသတိထားလိုက်မိသည်တက်ကွင်းတို့ရောက်ပြီချစ်ခိုင်သည်သူဆက်အမြောက်ခလုတ်ကိုလက်နှင့်လှမ်းနှိပ်လိုက်သည်ရန်သူလေမြန်၏စက္ကန့်အောက်ကိုယ်တယ်ဘိုင်းကိုထိထိပိပိမှန်သည်ကိုထင်ထင်ရှားရှားတွေ့ရ၏ထိုအချိန်တွင်ရန်သူလေတီရွက်ကလည်းသူ့လေပြန်ကိုတဲတဲပပဆက်မပြတ်တော့180ဒီဒီနောက်ကိုဝိုက်ကွေချပြီးတစ်ဖက်တန်ကန်နေမြေဘက်ပြန်လှည့်ပြေးရန်ကြိုးစားသည်ကိုချစ်ခိုင်ခပြန်းပြစ်တာမှန်နေဗျကျွန်တော်ပြစ်တော့အောင်ပန်းရဲ့လားပီတာကလှမ်းအောင်မေးခြင်းဖြစ်သည်မှန်နေချစ်ခိုင်သည်ရှေ့မှလေမြန်20လို့တကဲ့သို့သူ့လေမြန်ကိုရန်သူလေရင်အမှုတွင်ကတ်ကြော်ဖြတ်တမ်းပြီးတော့ထောင်ကွေ့ချလိုက်သည်ထိုချိန်တွင်မောင်သိန်းလေမြန်မှာပီတာလေမြန်မှဂိုင်ကန်းအကွာခန့်တွင်ထိုးတိုက်၍နေရာယူလိုက်သည်ပီတာနှင့်မောင်သိန်းလေမြန်မှာလည်းဂိုင်ကန်းခန့်တာကွာတော့ပြီမောင်သိန်းလေမြန်မှာဒုတိယအသုတ်ပြစ်ပြီးသွားပြန်နေပြီထိုချိန်တွင်ရန်သူလေမြန်၏ဘယ်ဘက်အပြင်စက်ခေါင်းမှာမီးစလောင်နေပြီနောက်ဘယ်ဘက်အတွင်းစက်ကောင်းမီးစလောင်၏နောက်ညာအပြည့်စက်ကောင်းမီးစလောင်၏ဟေ့ပြန်ဝေပြစ်ကြတော့ဟိုကောင်တွေတစ်ဖက်နိုင်ငံနေတပီတဲ့ရောက်တော့ပင်ဘိုးပေါင်သိန်းကလှမ်းသတိပေးလိုက်တာဖြစ်သည်မှန်သည်ရန်သူလေပြန်မှာအရှိစူးစူးတို့ဥတီပြီးတစ်ဖက်နိုင်ငံနေတပီထဲရောက်အောင်အရှိကိုပြေးစွာပြေးနေသည်နေနမင်းမြင်းကြောက်ကိုဖြတ်ကျော်ရန်တပိုင်ပင်မလူတော့ပီတာ၏လေပြန်ရသူလေမြန်ဘက်တို့ထိုးကတ်ချစ်ကတ်သွားပြသည်တက်ခွေးတို့ရောက်ပြပြီး
ပိတလေးမြန်ဆက်မြောက်မှဆက်မြောက်လေးလက်မှကြည်ပြားပန်းထွက်နေသည်ကိုအဝေးမှပဲလှမ်းမြင်နေရသည်ထိုအချိန်ရန်သူလေးမြန်၏နောက်ဆုံးချက်ရှိနေသောညာဘက်အတွင်းဆက်ကောင်းမှလည်းမိစလောင်လျက်ရှိနေပြီသို့သောမြေပြင်တို့ထိုးဆိုင်မကျသွားသေးပဲဆက်ကောင်းလေးလုံးစလုံးပြီးလောက်ပြီးရှေ့တက်တဲ့ပြန်တန်းနေစေထွက်ပြေးနေစေဖြစ်သည်ဟာကျွန်တော်ထိသွားပြီဗျို့ပီတာအတန်ဖြစ်သည်ချစ်ခိုင်သည်ပီတာတောင်ကြားလိုက်ရတော့လေပီတာရှိရနေရလို့လှမ်းမကြည့်အားသူရဲ့တက်ကွင်းအတွင်းသို့ရောက်နေပြီဖြစ်သောရန်သူလေမြန်ကိုသာစူးစိုက်ကြည့်နေသည်ရန်သူလေမြန်အတွဲမှပေါက်ကွဲတဲ့အချို့ဖြစ်ပွားနေသည်မှန်များပွတ်ထွက်ကွဲထွက်သွားသည်ကိုလည်းတွေ့နေရသည်ရှေ့မှာရန်သူနှင့်ပေနေရပေမဝေးတော့ချစ်ခိုင်သည်သူတနတ်ချိန်သည်ကိုရန်သူလေရင်ဦးပိုင်းကိုအတိအကျကွက်တိဝေအောင်ချိန်တွယ်လိုက်သည်နောက်ဆက်မြောက်ခလုတ်ကိုနှိမ့်လိုက်သည်မျော်လင့်သလိုထိချက်ပမှန်စခန်းအနောက်ဘက်ကိုယ်ရယ်ပိုင်းသို့သာသူပြစ်တပြကြီးစားသည်စုပြုံပန်သွားသည်ကိုတွေ့ရသည်ထိုအချိန်တွင်ရှေ့မှရန်သူလေပံမှာ10ပေလောက်ပင်မဝေးတော့သူရုတ်တရက်လေရင်ချင်းဝင်ဆောက်မိဆို၍လေရင်ထိန်မောင်းတံခလုတ်ကိုပင့်တင်ဆွဲလိုက်သည်စက်ကဝတ်ပြလက်ဦးမှုရှိသွားသည်ဟုသာဆိုရပေပြီရန်သူလေရင်ကိုယ်တယ်ပေါ်မှသူ၏လေမြန်အသာလေးကတ်လွတ်သွားသည်ဒိုးသူ့လေမြန်အမိဘက်မှထွက်ပေါ်လာသောအတန်ဖြစ်သည်အမိဘက်ထိသွားလေပြီရန်သူအနီးကလမ်းပစ်သောကြီးစံမှန်ခြင်းပင်လားရန်သူလေပြန်၏အမိဘက်နှင့်သူ၏လေအမိမလွတ်၍ချိတ်မိခဲ့လေသလားသူပြည်သို့မှရည်တည်တိုင်တဲကွဲစွာပြတ်ပတွေးတိုင်တော့ပါစခန်းပြန်ရောက်၍သူ့လေမြန်တစည်းလုံးရန်သူကြည်စာပေါက်ရှာကြည့်သောအခါတွင်လည်းတပေါက်မျှမတွေ့သို့သောအမိပိုင်းတွင်တစ်ခုဖြစ်သွားလေပြီဖြစ်သည်မှာတော့အပန်းဖြစ်သည်ချက်ချင်းသိတယ်ကြည်ပန်ခြင်းဖြစ်ဖို့တော့များပါသည်ချစ်ခိုင်သည်သူ့လေမြန်ကိုနောက်သို့တဖန်ပြန်ကွေးချလိုက်သည်ပါလာသည်မြကြည်စံများလဲကုန်ကြည်ပြီသူအလွန်အံ့ဩ၏စီဖျူရီတိုက်ရင်တစ်စီး၌17နတ်တလက်တွင်ကြည်125တောင်လေးလက်ရှိသဖြင့်စုစုပေါင်းကြည်900အထိပါသည်900ဟူသောကြည်မှာနည်းနည်းနောမဟုတ်ယခုသူနှစ်ကြိမ်သာပြည့်ရသေးသည်တစ်ကြိမ်ပြည့်မှ3စက္ကန့်4စက္ကန့်သာကြာသည်ပြည့်ရတဲ့အချိန်မှာလဲပါသည်မြကြည်ကုန်လေပြီအဘယ်မျှမဲပြီးသူပြက်ခဲ့မိမှမသိထိုအချိန်တွင်မောင်သိန်းလေမြန်နှင့်ရန်သူလေမြန်မှာပေနီယာခန့်လာကွာတော့သည်မောင်သိန်းသည်ပေတရာကွာသည့်အထိဆက်ချက်ကပ်သွားသည်ပြက်ခတ်မှုစတင်လေပြီချစ်ခိုင်သည်အဝေးမှအံ့ဩစရာမြင်ကွင်းကိုလှမ်းမြင်ရသည်ရန်သူလေမြန်မှာမောင်သိန်း၏ဆန်းမြောက်တန်းကြောင့်အမိပိုင်းတစ်ခုလုံးပြုတ်ကျသွားပြီထို့နောက်ရုတ်ချီထိုးဆိုင်ပြီးမြေပြင်သို့ထိုးကျသွားပြီအောင်ပြီရန်သူလေမြန်ကိုပြစ်ချနိုင်ခဲ့လေပြီရဲကောင်နှင့်ရဲကောင်3ရဲကောင်ခေါင်းဆောင်ခေါ်နေတဲ့ကြားရင်ကြောက်ပြက်ဒါပဲမောင်သိန်းလေမြန်မှာလှမ်းခေါ်တံဖြစ်သည်ချစ်ခိုင်သည်မောင်သိန်းတန်ကိုကြည်လျင်စွာကြားရသည်သို့သောရေဒီယိုအဆက်အသွယ်လုပ်ရတိုင်းလေသူရဲများလိုက်နာမည်စီးကပ်ပါနံပါတ်ကြီးစေအငယ်လိုက်တယောက်ထူးပြီးမှနောက်ထပ်တယောက်ကထူးရပြီထို့ကြောင့်ပီတာထူးတာကိုသူစောက်ပြီးနေသည်စောက်ပြီးနားထောင်နေလေသည်ရဲကောင်နှင့်ရဲကောင်3ခေါင်းဆောင်ခေါ်နေတဲ့အကြောင်းပြန်မောင်သိန်းကတစ်ချိန်ထပ်ခေါ်ပြသည်ပီတာအတန်ပေါ်မလာပြန်ကိုချစ်ခိုင်ဗျာကျွန်တော်အတန်ခင်ဗျာကောင်းကောင်းကြားလားကြားတယ်ပီတာပြန်မထူးပါလားဗျသူ့အတန်ခင်ဗျာကြားလားမကြားဘူးရဲကောင်နဲ့ရဲကောင်ခေါင်းဆောင်ခေါ်နေတယ်ကြားရင်အကြောင်းပြန်ဒါပဲပီတာအတန်လေထဲမှာပျောက်နေသည်ပီတာဟဲကောင်မင်းငါအတန်ကြားလားကြားရင်အကြောင်းပြန်ဒါပဲ
မောင်သိန်းစိတ်တူလာဟန်ရှိသည်ရေဒီယိုဆက်တဲ့လုပ်ဘူးကိုစစ်တစ်တကြမလုပ်တော့ပဲနာမည်တိုက်ပြီးလှမ်းခေါ်ခြင်းကိုလုပ်တော်သည်ကိုသိန်းချစ်ခိုင်လှမ်းခေါ်ခြင်းဖြစ်သည်ဗျာပီတာကျွန်တော်ဒုတိယအကြိမ်ဝင်ပြစ်နေတော့ကသူထိသွားပြီလို့လှမ်းဟောတာကြားပြီတယ်ခင်ဗျားမကြားပြီဘူးလားမကြားဘူးဗျခင်ဗျားကြားလိုက်တာကိုသိကြလားတိတ်သေးကြတယ်တေးသေးချာချာကိုကြားပြီတာဒါဆိုရင်ဒီကောင်ထိသွားပြီထင်တယ်ခင်ဗျားကဘယ်မှာလဲဘာဖြစ်သေးလဲကျွန်တော်1%အနောက်ဖက်ပေ9000မှာခင်ဗျားကိုလှမ်းမြင်နေရတယ်ကျွန်တော်မိကိုကြည်မှန်ထားတယ်လှမ်းကြည့်လို့လည်းဘာမှမမြင်ရဘူးဒါပေမဲ့တခုခုဖြစ်နေတယ်လို့ပဲကျွန်တော်ကိုမြင်နေရတယ်ဆိုရင်ကျွန်တော်နားလာခဲ့ပါမောင်သိန်းကလေမြန်မှ1%ဆိုင်တောင်ဘက်တွေရှိသည်ချစ်ခိုင်သည်မောင်သိန်းလေမြန်ရှိရာသို့ဆက်ရှိမြင့်ပြီးပြန်သွားပါသည်ညာဘက်တောင်ပံနီးကပ်၍နေရာယူလိုက်သည်ဤနေရာတွင်ပီတာသာရှိသေးရင်ပီတာရွက်မိနေရာဖြစ်သည်မောင်သိန်းသည်ချစ်ခိုင်လေမြိုင်အမိဘက်ကိုလှမ်းကြည့်လိုက်တယ်လေအမိဘက်ရှိနောက်ဘီအုံတအုံလုံးမှာအစနာပင်မကြောင်ပြုတ်ထွက်နေသည်ကိုမြင်ရသည်အမိသုံးပုံတစ်ပုံကတပေရှည်၌အောက်ပိုင်းအမိထုတဝက်ပေမရှိတော့တဲ့ဖြင့်ထောင်ဒီသောပဲ့နှင့်အတက်အဆေးထိရွက်သာရှိသောအမိကိုယ်တိုင်ပဲမှလည်းသူ့ဘက်ကိုသူစက်ပထိန်တိုင်ခံဖြစ်နေပုံရသည်အထက်အောက်ရိတ်ခါရရှိလေပြီမောင်သိန်းအရန်စိုးရိမ်သွားသည်ကိုချစ်ခိုင်ခမည်းနောက်ပြီးတုံလုံးပြက်ကြနေခဲ့ပြီဗျခမည်းမောင်းနေရတာဘလို့နေလဲနည်းနည်းတော့ပြီးပဲခါတယ်လို့ပဲဟုတ်တယ်ခမည်းအမိပိုင်းတစ်ခုလုံးအထက်အောက်ခါနေတယ်ခမည်းသိပ်ပြီးဟိုလှုပ်ဒီလှုပ်မလုပ်နဲ့တော့တတ်တန်တလောက်ညင်တသာစခန်းပြတ်ပေါင်းခဲ့တော့ခမည်းကကောကျွန်တော်ပီတာကိုလိုက်ရှာလိုက်ဦးမယ်အံ့ဩစရာဖြစ်ထိုနေ့ကဘုံပေါင်းသိခမည်းရန်သူလေမြန်ကို3ချိန်အနိကဝပစ်ခဲ့တော့လဲရန်သူလေမြန်မှာလှမ်းပစ်သောကြည်ပြားသူ့ကိုတစ်ချက်မှလာမမှန်ထူးဆန်းစွာကန်ကောင်းခဲ့လေသူဖြစ်သည်ဟာဘယ်ဖြစ်ပါ့လဲဗျာကျွန်တော်ကျိုင်းတို့မရောက်ခင်အမီးပိုင်းပြတ်ပြီးဟိုတုတ်လေပဲလို့ထိုးကျသွားရင်ကျွန်တော်ကြားတဲ့နေရာဘယ်သူစကားကိုအကြောင်းကြားပေးပါလဲဗျခင်ဗျားလိုက်ခဲ့ပါဦးဗျာပီတာအခုပျောက်နေပြီပဲကျွန်တော်တို့ကျိုင်းတို့ရောက်အောင်လိုက်ပို့ပြီးပါခင်ဗျားတစ်ခေါက်ပြန်လာရင်ရှာပေါ့ပန်သည်မောင်သိန်းလုံးတဲ့ဒီပါချက်ခိုင်ကြံပေးတဲ့အတိုင်းဖြစ်သည်မောင်သိန်းစိတ်ထဲတွင်အနီးကံပြာနေပုံရသည်ပီတာပါလုံးဝပျောက်ဆုံးနေပြီဖြစ်သည်သူ့ကိုယခုချက်ချင်းအပူတပြေစူးစမ်းရှာပြီးဘာမှကျိုးထူးစရာမရှိတော့ဟုတ်ပြီလေကျွန်တော်လိုက်ခဲ့မယ်ခင်ဗျားရှိကသွားချစ်ခန့်သည်သူ့လေပြန်ကိုကျိုင်းတုံမျိုးရှိရာမြောက်ရက်သို့ဦးတယ်လိုက်သည်အချိန်မှာညနေ4:15မိနစ်တပ်ပွဲဖြစ်ခဲ့ကြသည့်အချိန်ပြတ်တွက်ကြည့်လျင်9မိနစ်ထက်ပိုကြာပြီမထင်ပါပေ9000အမြင့်မှာပဲဆက်ပြတ်တက်ခဲ့ကြသည်7မိနစ်ခန့်ရှိသွားလေပြီသူတို့ဘဲဘဲပလန်မကန်တွင်လွယ်မွေတောင်ကြီးပါတောင်ထိပ်ကိုတိမ်ဖုံးလျက်ရှိသည်ကျိုင်းတို့မျောစဉ်ရဲကောင်းလေးအုပ်ခေါင်းဆောင်ခေါ်တဲ့အတန်ကြားလားအကြောင်းပြန်တာပဲရဲကောင်းခေါင်းဆောင်မင်းတန်ကြားတယ်ဘဲတယ်လေဟိတားကောင်တွေ့လားမျောစဉ်ထိပ်အရာရှိအတန်မဟုတ်အမှတ်1တိုက်လေရဘူးဘုံမှုတင်မောင်၏အတန်ပင်ဖြစ်သည်ဟုတ်ကဲ့တွေ့တယ်ပြစ်ချပြီးနံပါတ်2ပျောက်နေတယ်နံပါတ်3အပြီးပဲကြည်ပန်ထားတယ်အရေးပေါ်ကွင်းစင်းမယ်ဘုံဘုံတင်မောင်၏သည်ဟုတ်ကဲ့တွေ့တယ်ပြစ်ချခဲ့ပြီဆိုတော့စကားထိတာကြား၏နောက်ပိုင်းစကားပြောကိုသူမကြားတော့ဝမ်းသာလုံပြီးပြစ်ချခဲ့ပြီဆိုတော့စကားတင်ပြီးထခုန်လိုက်လေသည်ချက်ချင်းမျောစေနီးရှိလေဓာတ်တက်ဆွဲပါဆက်ပြရဲဘော်ပြားထိုတဲ့ထိုင်ကြားပြီးထကသူကဂျိုးထိုးသူကထိုးအော်သူကအော်တဲ့အစူကြံနေကြသည်ထိုအချိန်တွင်မျောစေအတွင်းဘုံဘူးတပေါအေးဘေး၌ရက်နေသူပါအမှတ်2တေယူပို့ဆောင်ရေးတပ်ပါလေသူရဲဘူကြီးခေပေါင်းမြင့်ဖြစ်ဘူကြီးခေပေါင်းပြပဘူးဘုံဘူးတပေါအေးပကြားလိုက်တော့နံပါတ်2ပျောက်နေတယ်နံပါတ်3အမီးပိုင်းချီပန်ထားတယ်အရေးပေါ်ကွင်းစစ်မယ်ဟုသောမုတ်သိန်းစကားပြားကိုတဲ့တဲ့ကြားလိုက်ဘုံဘူးနေပါဦးဘုံသိန်းပြောတဲ့စကားထဲမှာနံပါတ်2ပျောက်နေတယ်နံပါတ်3ချီပန်ထားတယ်လို့ပြောနေတယ်ပြန်ပြေးကြည့်ပါဦးဗျဘူကြီးခေပေါင်းမြင့်စကားကြောင့်အလိုဝမ်းသာပြီးသွားဖြစ်နေတော့ဘုံဘူးတက်ပါ၏ပါ
ချက်ချင်းမြောက်တာပြောင်းသွားသည်စကားပြောကိုလှမ်းကန်လိုက်သည်ရဲကောက်ကောင်းဆောင်ကျိုင်းလုံးပြောစဉ်ဆက်ပြောပါမောင်သိန်းနံပါတ်1ပြောက်နေတယ်နံပါတ်3ကြည်ပန်ထားတယ်ဆိုတာဟုတ်လားဟုတ်ကဲ့ထိုတဲ့ပါမျောစေပဝင်းကြီးတို့ချက်ချင်းပြတ်တန်သွားသည်နံပါတ်1ကဘာလို့လဲထိုမင်းကိုပါလူတိုင်းရည်တဲ့ပေါ်လာတော့ဘေးကိုဖြစ်သည်အထူးတွေးရစရာဘလို့ပါလေအုပ်စုပဲပြတ်တန်းအတွင်ဓမ္မစေပါလေသူရဲပြားဤဝါရစ်ချက်မှုအနေများလိုက်ထားပြီးပေးထားတာပုတ်ဘူးလားချစ်ခိုင်ကဘိုးပီတာကဒုဘိုးချစ်ခိုင်ကအိုဝါဒုသည်နံပါတ်1ဒီချစ်ခိုင်တာဖြစ်ရပြီတောက်ငါဖတီဘာကိုဘလို့ပြပြောရမလဲလေပြောစင်တိုင်းမှညောင်စင်တော့မှဘိုးချစ်ခိုင်နဲ့အလိုရင်းနှီးသောဒုဘောဆက်ပြင်းကညီးလိုက်သည်ဖတီဘာပါဘိုးချစ်ခိုင်ဇနီးအမာကိုတကယ်ကြီးလေသူရဲများကနောက်ပြောင်ပြီးပြီးထားသောတံပဲဖြစ်သည်ချစ်ခိုင်သည်အရေးပေါ်ကွင်းစရန်ပြင်ဆင်မှုများကိုစလုပ်သည်သူထိုက်ကိုအောက်သို့အနေဆုံးအစုံထိနှိမ့်ချလိုက်သည်ပေါ်ပေါ်ဖြုတ်သည့်ခလုတ်ကိုနှိမ့်လိုက်သည်အမိုးတစ်ခုလုံးချက်ချင်းလွတ်စေထွက်သွားသည်ရှေ့မှပြင်းထန်သောလေပြားတိုးဝင်လာသည်သို့သောထိုင်ကုန်နှိမ့်ထားပြီးဖြစ်ပြီးသူ့မျက်နှာကိုလေပတိုးတော့သူလေမောင်းမှုကိုအနှောက်အယှက်မဖြစ်လာဘူးလေကျိုင်းတို့မျောစဉ်ရဲကောက်ကောင်းဆောင်ဘုံဘူးကျွန်တော်တို့10မိုင်အတွင်းရောက်လာပြီးကွင်းစင်းကပြူပါဒါပဲဟေးဘီတို့ဘလို့စင်းပါလဲဘိုင်ဒန်ရှက်ဆဲပဲဘိုင်ဒန်စီရင်ပြေးလန်းပိတ်သွားပဲကွာနောက်ပြီးပဲပြုတ်သွားတာပဲရှေ့ဘိန်းနှစ်ခုပဲချပြီးဆဲပါမဖြစ်ဘူးဘုံဘူးသူ့လေမြန်နောက်အမိဘက်တစ်ခုလုံးခါနေတာပြုတ်သွားတဲ့အနီထိုင်အန်ဒီရရှိတယ်တီကြတဲ့ဘိုင်ဒန်ရှက်ဆဲနီပဲကောက်ပဲထင်တယ်အဲ့နီပဲစေးပဲဗျာတကယ်လို့ပြေးလန်းပေါ်ပိတ်နေရင်မောင်သိန်းဘလို့လိုက်ဆဲပလဲကျွန်တော်နတ်ဆပ်ကွင်းသွားစစ်မယ်ဆရာမပူတဲ့မောင်သိန်းကဝေပြောလိုက်ချင်းဖြစ်သည်ကောက်ပြီလေမင်းတို့တဘောပဲဖြစ်တယ်ရင်တော့ပြေးလန်းဖေးကတ်ဆဲခဲ့ကွာစစ်စီအတွင်းဆိုတော့ပြေးလန်းပိတ်ထားလို့မဖြစ်ဘူးအရေးဆိုခက်ပဲပြေးလန်းထိပ်ပါတပိုင်ခန့်တာလို့တော့သည်ချက်ခိုင်ဒီကွင်းစင်းပြီးနောက်ဆုံးပြစ်စမှုရကိုအသေးစိတ်ပြုလုပ်လိုက်သည်ဓာတ်စီအခြေပြတိုင်ခွက်ကိုလာကြည့်လိုက်သည်ဓာတ်စီအပြောင်များကျက်သေးသည်အရေးပေါ်ကွင်းစင်းချိန်တိုင်းဓာတ်စီအပြောင်များကျက်သေးသည်ပါမကောက်ပါမိထလောက်ပြီးအန်ဒီယေကိုကြောက်ရသည်ပါကာလေနှုံးကိုတပနစ်2400နှုံးလို့ပြောင်းရွှေ့လိုက်သည်အပိုတောင်ပန်ဖလက်ကို30ဒီဂရီချလိုက်သည်လေမြန်ပါ125မိုင်နှုံးရှိသေးသည်မိုင်ဝက်ခန့်တာလိုတော့သည်အပိုတောင်ပန်ကို45ဒီဂရီလို့ချလိုက်သည်ရပတ်နှင့်ကပတ်တွေပတ်ထားသောအသက်ခဲကပတ်ကိုလည်းခိုင်မခိုင်စစ်စစ်ကြည့်လိုက်ပေးလန်းထိပ်တို့ရောက်လေပြီချစ်ခိုင်သည်သူ၏လေမြန်ဆက်ထိပ်ပေါက်တံကိုအစုံဆွဲချလိုက်သည်လေရင်ပိုက်နှင့်ပြေးလန်းထိသွားလေပြီရှေ့ဘက်ကဒလက်လေးခုပါမြေကြီးတဲ့ခုတ်ပြီးအတွင်းဘက်သို့ကောက်ဝင်သွားကြ၏ဘိုက်နှင့်ရှက်စခြင်းဖြစ်ပြီးဝေးဝေးလည်းမပြေးတိုင်းဂိုက်တရာနေရာခန့်ဆက်ငင်ဖြင့်ပုတ်တိုက်ပြီးနောက်ဆုံးထိုးရက်သွားသည်ပဝင်းကျင်တစ်ခုလုံးဖုံလိမ့်နဲ့ချစ်ခိုင်သည်သူ့ပဝင်းကျင်ကိုဘာမှမမြင်ရသူသည်ချက်ချင်းလေးစက္ကန့်မှအပြေခုထွက်လိုက်သည်ဘေးပညာလှည့်ကြည့်လိုက်လေဓာတ်စီတိုင်ကြီးများမှလုံးဝပေါက်ချင်းမီးလောက်ခြင်းမရှိပါအသက်ကယ်လူရန်တေကားနှင့်ပြီးသက်ကားရောက်လာ၏ဟင်းဘိုးကြီးလေမြန်ဘေးဗလမကတွင်ရက်နေတော့သူ့ကိုပထမဆုံးလာလို့ဆက်သူပါလေရင်ဆက်ပြင်ဖွဲမှာတက်ချက်ကြီးကင်းဖြစ်သည်ကင်းမှာအင်္ဂလိပ်ပြပါကာပြဖြစ်သည်ပီတာရောပြတဲ့သူဓမ္မနဲ့မှာချစ်ခိုင်ကိုထည့်ထားပြီးချစ်ခိုင်ဖို့ပီတာနေရာနဲ့ချစ်ခိုင်ကိုပြရသဖြင့်သူအလိုအံ့ဩနေပုံရသည် sorry ပဲကင်ပီတာပျောက်နေတယ်ကင်းမှာပီတာနဲ့အင်္ဂလန်နိုင်ငံကိုရဲညွတ်ပီတာတင်ဘွားကအတူသွားပဲဖြစ်သည်နှစ်ပေါင်းတန်ကြာအတူနေခဲ့သူလည်းဖြစ်သည်ထို့ကြောင့်ချစ်ခိုင်ကပီတာပျောက်နေဘူးပြောတန်ကြားလက်သည်တင်သူ့မျက်လုံးအိမ်မှာမျက်ရည်များချက်ချင်းလိမ့်ဆင်းချလာကြသည်ပီတာသက်ရှင်ပြန်တွေ့နိုင်မှုရှိမရှိဘူးလဲသူမဘေးတော့ပါဘေးစရာလည်းမရှိတော့စီဖရီတက်လေပြားပါလေထဲကပြက်ကျသွားပြီဆိုရင်လေသူရဲသေတာများပါတယ်လေသူရဲများအသေးပြောက်များလာဖြစ်ပါကစ္စတန်လေတပ်တော်ကစီဖရီတိုက်လေများကို Flying Coffin မိုးပြန်အခေါက်ကြီးဟုပဲနာမည်ပေးထားကြတာမဟုတ်ပါလားကိုချစ်ကန်ဒီကင်းမြင်တာကိုကြည့်ပြီးသူ့လက်6ကလေးများတဆက်ဆက်တုံလာသည်သူလဲကိုချင်လာ၏သို့တော့ဟို၍လဲမရ